မြမဘီဟာကဘာပေါ်မှာမြေခြားတတုလို့ခေါ်တဲ့ rare art ဒုတိယအမြင်ဆုံးထုတ်လုပ်နေတဲ့နိုင်ငံဖြစ်သလိုဘူမိပေရာပညာရှင်တွေရဲ့ခမ်းမန့်ချက်အရဆိုရင်တော့တတိယအများဆုံးမြေကြီးထဲမှာ reserve အနေနဲ့ရှိနေတဲ့နိုင်ငံဖြစ်ပါတယ်။အခြားတစ်ဖက်မှာတော့တရုတ်နိုင်ငံဟာမြန်မာနိုင်ငံကနေပြီးတော့ rare art တွေကိုတရားမဝင်လမ်းကြောင်းကနေအမြောက်အများတင်သွင်းနေပါဗျ။မြန်မာနိုင်ငံမှာဆိုရင် ကချင်ပြည်နယ်မြောက်ပိုင်းတယုံမြမာနယ်ဇက်ဒေသဟာရေရအပ်အများပြထိုးလုံးနေတဲ့နေရာဖြစ်ပြီးလက်တလို့တွေ့ရှိထားတဲ့လောက်ကွယ်ပေါင်းတရားကျော်လောက်ရှိတယ်လို့တ봐ပေါဝင်ခြင်းထင်းနေဆောင်ချောင်းရဲ့ပညာရှင်ချိုးကပြောကြားပါတယ်။အာနာသိမ့်မီနောက်ပိုင်းမှာရေရအပ်တရားမွန်ထိုးလုံးမှုပိုပြီးတော့မြင်မာလာသလိုတယုံပြည်ကကိုတင်ပို့မှုတွေလည်းမြင့်တက်နေပါတယ်။တယုံအင်းနဲ့မြန်မာနိုင်ငံကမြေခြားတတူတွေထုတ်ယူနေတာဘလောက်ကြာမြင့်ခဲ့ပြီလဲ။ ဘာကြောင့်တရုတ်က Raya App ကိုအသေးအတန်လိုအပ်နေတာလဲမြန်မာနိုင်ငံမှာအခုလိုမတည်မငြိမ်ဖြစ်နေတာတွေဟာတရုတ်ရဲ့မဟာဗျူဟာချတဲ့ Raya App တွေကိုမှောင်ခိုတင်သွင်းမှုအခွင့်အလန်ကောင်တခုဖြစ်နေသလားစာတပြင်ဆွေးနွေးဖို့အတွက်သဘာဝပေါင်းခြင်းထိမိဆောက်ရှောက်ရေးပညာရှင်စိတ်လန့်အပြီးမီရဲ့ဒါရိုက်တာဆရာဦးမြင့်တို့နဲ့တွေ့ဆုံမေးမြန်းသွားမှာဖြစ်ပါရစေ ဟုတ်ကဲ့ဆရာကျင့်အခုဆိုရင်ဒီတရုတ်နိုင်ငံဟာမြန်မာပြည်ကနေပြီးတော့ဒီ prayer at လို့ခေါ်တဲ့ဒီမေရှားသတ္တုတွေကိုအမြောက်အများတင်သွင်းနေတယ်လို့သိရပါတယ်ဆရာအဲ့တော့သူတို့베ရှင်းလောက်ကစပြီးတော့အခုလိုတည်ယူနေတာပါလဲဆရာကျွန်တော်ဒီလောက်တော့ကျွန်တော်တို့ဒီကချင်ပြည်နယ်မှာကျွန်တော်တို့လည်းဒီတေတုန်တူ गांव ရေးစီမံကိန်းကြီးနေစားလုပ်တဲ့ကာလာပေါ့ဗျာ၂018 2009အဲ့လောက်တည်းကနေပြီးတော့စပြီးတော့ ANAK သူထိမ့်ချုပ်ထားတဲ့အနယ်မြတွေမှာ ဒီလိုတတုထုတ်တယ်ဆိုရဲဒါကသတို့ပြောတာကြီးကြားတယ်ဗောနော်အဲ့တော့ကျွန်တော်သင်နေ2018စနေ99လောက်မှာခြင်းဟိုဆက်ပြီးတော့ထုတ်နေပြီအဲ့ data လူတွေကစောင်းအောင်ပြောလို့ဗောနော်တို့ရဲ့ရေတွေအေးစောင်းအောင်ပြောလို့ညညဉ့်ညမ်းတဲ့အတွက်ကျွန်တော်တို့အကြောင်းကြားတာ၄ရှိတယ်ချိုးတွေတော့ကျွန်တော်တို့တို့ရေတွေကို sample ယူပြီးတော့ကျွန်တော်တို့တခွဲခမ်းမှာလာပြီးတော့စမ်းသတ်တာ၄ရှိခဲ့တယ်ထင်တယ်တိုးတော်အရာတွေကတော့ကျွန်တော်တို့လည်းဟို ကျင်းဒီဘောက်ဟိုညဉ့်နန်းနေတာတော့ကျွန်တော်မှတ်မိတယ်ပြီတော့ချူချက်လက်တည်းရလေ5 6 9 9လောက်ကြာပြီဆိုတော့ကျွန်တော်မမှတ်မိဘူးဆိုတော့အားတော့2017 2012ပဲလောက်ထဲ ਆ ဒီစောရံပြောတယ်တက်တုထုံမှုอ่ะအကြီးကြီးပေါ့เนาะအေဒီတာမှာစလာပြီဆိုတော့ကျွန်တော်အသေးချာလေးမှတ်မိတယ်ပေါ့เนาะဟုတ်ကဲ့ဆရာတို့နောက်ထပ်ပေါ့တို့ဘယ်လိုပုံစံမျိုးနဲ့ထုတ်နေတည်းဆိုတာမျိုးတွေပေါ့ဆရာတို့လမ်းမီတည်းလောက်ပြောပြပေးပါလားဆရာအဲ့တော့ဒီဒီရဲအကဆိုရံပြောတယ်သူရဲ့ဟို အာသာကျကအဒီဟိုအာသာကျဆိုတာသူ့ရဲ့ဟိုဘယ်လို cohomology လဲစီဝါရီကသူတို့တကယ်အကျိုးအမြတ်ရှိနိုင်တဲ့ဟာပဝင်းရှင်ဘယ်လောက်ချက်စီးနိုင်လဲပေါ့မှာမူတည်နေတာပေါ့အဲ့တော့ပဝင်းရှင်ဘယ်လိုမူတည်ရလဲသူ့ရဲ့ processing ကို ਆ ကို तू ਆ ဆွမ်းပြောလို့ပေါ့နော်ဒီတတုပါတဲ့မျိုးကိုဆွမ်းပြောလို့ acid အဆားနဲ့ပေါ့ဗျာနော်ဆားနာလေအောင်ပြောရအောင်နော်ဆားနဲ့တို့လိုရေဖြော်လိုက်မယ်ဖြော်လိုက်ပြီးတော့ဒါလက်စွပ်ဖြတ်ပြီးတော့ဒါတို့ကနေပြီးတော့ဒီတို့တို့လိုရှိတဲ့တက်တူကိုထုတ်တယ်ပေါ့ဒါကျွန်တော်တို့ကဒါအင်္ဂလိပ်လိုဟိုခေါ်ရင်နော်ဟိုက်ဒရိုကျွန်တော်မက်တလာဂျီပေါ့နော်ဆိုတော့ရေနဲ့ဆားနဲ့ဒါရောပြီးတော့ဖြော်ရဲနီးပညာပေါ့အမှန်ဒီနီးပညာပတ်သက်ပြီးတော့ကမ္ဘာမှာ pH ရတဲ့လူက20တောင်မပြည့်ဘူးလို့ဆိုတယ်အဲ့ဒီရောက်20တဲမှာအများစုကတိယောက်ကဗျာအမှန်တော့တိယောက်ကတို့က the rare art uh the bossit ka kaba ma ajisong thulo ma shi de no tru dai 1950 jo law the ya ni bi lo de ke kaba ma leading scientist lo call a bo no mr uh shi bo no mr shigochian bo no shigochian sir to san colombia university ani we are the phd uh, no? no? so, p ပြီးပြီးတော့သူဟိုမှာနေဘူးပြောတာတော့သူမနေပဲနေသူကဒီဘက်ကိုပြန်လာတယ်သူတိုင်ပြီးတော့သူပြန်လောက်နေလေဆိုပြီးတော့ပြောတယ်ပြောတော့စောင်းအောင်ပြောတယ်ဒီတိန်ရှောက်ဂွင်းဆိုလေကျွန်တော်တင်တယ်1998လောက်ထဲမှာသူထုတ်ပြောတာရှိတယ်ဒီရှေ့လေဘိုင်းဟာကျွန်တော်တို့ဒီရေနံပေါတဲ့ငါတို့တရုတ်တရုတ်ဒီဟာဒီစောင်းအောင်ပြောတယ်ရေအပ်ပေါတယ်ဆိုလေဟာမျိုးသူပြောခဲ့တယ်ဗောเนาะအဲ့တော့တရုတ်ကဒီရေအပ်ကိုသူကစော်ဤတဲ့ကနေပြီးတော့ strategically သူတို့အသုံးပြုနိုင်အောင်ကြိုးစားတယ်သူတို့ပညာရှင်လဲဝိုင်းကြိုးစားတယ် အဲဂျူဒားရဲ့အထဲမှာဒီကဆောင်းရံပြောရဲအသက်ကဘလောက်ဈေးပေါ်ပေါ်ထုတ်နိုင်လေဆိုရဲအက ్వ က်ရှင်ပဲအမှန်တော့ red out လို့ပြောပြီးမင်းဟိုတီဘီသားဖြစ်မှာပါအမှန်တကယ်ရှားတာမဟုတ်ဘူးလိကသူကပါဝင်နေမြေကြီးထဲမှာဆောင်းရံပြောလို့ပါဝင်မှုရမ်းနေတဲ့အတွက်သူ့ကိုထုတ်တယ် red out လို့တင်စားပြောတာပေါ့တော့ red out ကိုကျွန်တော်ဟိုဒီဥပစီမှလည်းတွေ့နိုင်တယ်ဆောင်းရံပြောရဲအမှန်ကတကယ်တုတ်ခဲ့တာအမှန်ကယ်လီဖိုးနီးယံ p မားကယ်လီဖိုးနီးယံမှာဒီကထုတ်ခဲ့တာပဲဒါမဲ့သူပတ်ဝန်းကျင် ကုံညစီတိတ်ညာတဲ့တွေအဲ့ရ industry အကုန်လုံးကတီယိုဘီကိုရှေ့သွားတယ်။အတူကလည်းသူတို့ကိုဝယ်လိုက်တဲ့ဖြစ်တဲ့တွေချုပ် பே တက်เทคโนโลยีတွေပါ။တီယိုကလည်းလက်ရှိမှာ control ဖြစ်သွားတယ်။အဲ့တော့တော့ကျွန်တော်တို့ရှေ့တော်အောင်ရှာမှဆိုလဲ BNN ဆိုလဲဒီ red hat တော်တော်များများသူရှိတယ်ဗော။အဲ့တော့ဟုတ်ပြီအဲ့တော့ဒီ red hat ကလက်ရှိ jodo ဒါတို့ကျွန်တော်တို့ဆော့ပြောကျွန်တော် iPhone ထုတ်တာတို့စက်ပြက် PC ထုတ်တာတို့မှာအရန်ကိုတတ်မှုရှိလာတဲ့အထူးသဖြင့်အခုကျွန်တော်တို့ဘက်ထရီကားပေါ့နော်ဒါကျွန်တော်တို့ဒီ climate change ဖြစ်တဲ့ခါကျတော့ကမ္ဘာနိုင်ငံအကုန်လုံးကဘက်ထရီကားပဲကိုရွှေ့သွားတဲ့ခါကျတော့ဒီ red alert လိုအခြေအားမြင်လာတဲ့အချိန်မှာဒါတို့ဘယ်လောက်ဈေးပေါပေါထုတ်နိုင်မလဲဆိုပတ်ဝန်းကျင်ဘယ်လောက်ဖြုံးနိုင်မလဲဆိုတဲ့ question ပဲအဲ့တော့ဂျန်တဲ့နေရာတွေမှာကျွန်တော်ပတ်ဝန်းကျင်လေးထိုင်ဂုံးရစိန်များပါမယ် အဲ့တော့ဗမာကြီးမာလိုပြောအောင်ပြောလို့ပေါ့နော်ကျွန်တော်ပြောရဲ anyak area ဆိုရင်ဒါပေါ့ဥညင်းဆိုင်ရာအာကျွန်တော်လေးလိုက်လိုက်ပြောအောင်ပြောလို့လိုင်းနာမှုကဘာမှမရှိတော့ပဲအမှန်တိုင်းပြောမယ်ဆိုရင်အဲ့မှာထုတ်နေတယ်တက်တူးထုတ်နေတာကျွန်တော်တို့က ID နဲ့ပါပါခဲ့တာပဲเนาะအဲ့ဒါကြီးကဒီကျွန်တော်တက်တူးတွေဝင်ကြီးဌာနကတရားဝင်ထုတ်ပေးထားတဲ့ license နဲ့မှမပါတာသူ့ရဲ့ မဟုတ်တိတာဆေးရေးဆိုင်ရာဒီဗီရိုစစ်တီးရနေပြီးတော့သူတို့သဘောနဲ့သူတို့ထုတ်နေတာဒီဖြစ်တဲ့တွေဒါရှေ့ပြောနေ regulatory framework တဲ့မှာဟိုရှိမနေဘူးကြည်လို့မရဘူးပေါ့နော်သူတို့ကျွန်တော်တို့အတိုင်းမှာလက်ရှိကစီးပွားရေးငွေကြေးလူမှုရေးခြေအနေကဆက်ပြီးယိုယွင်းနေတယ်အဲ့တော့ပတ်ဝန်းကျင်ကိုဘယ်လောက်ထိလိုက်နာမလဲဆိုတာကိုကျွန်တော်တို့ဒါ rule of law ဥပဒေစိုးမွေးမလုံနိုင်ဘူးဆိုရင်တော့ ဒါကတီယုတ်အတွက်ကတော့အခွင့်ကောင်းမြတ်လို့ကျွန်တော်အထင်တယ်။အဲ့တော့တီယုတ်ကနောက်တစ်ခုကသူ့ရှိမှတော့ raid out ဒီအများကြီးရှိပြန်တယ်။သူတို့မထုတ်ဘူးကျွန်တော်အားတင်းမှုကောင်းတာလေ။အခုကျွန်တော်တို့ဒီလက်ရှိ market ရဲ့95%ကိုတီယုတ်က control လုပ်ထားတယ်။အဲ့ဒီသူ့ရဲ့တီယုတ်ရဲ့ control ရဲ့တဝက်လောက်ကမြန်မာပြည်ကနေတွဲနေရဲဆိုတော့သူကသူ့ရှိတဲ့ raid out ကိုသိပ်မထုတ်ပဲနဲ့မြန်မာပြည်ကရားတော့ယူပြီးဈေးွက်ထဲထည့်နေရဲဆိုတာဒီပတ်ဝန်းကျင်အကြောင်းကြောင့်အဓိကဖြစ်တယ်လို့ဒါကျွန်တော်တို့ဒါယူဆလို့ရတယ်ပေါ့နော်။ဒါကြောင့်မို့လို့ ဒီရှ <music> ိအခုဘက်ထရီကားတွေပြိုင်ပွဲမှာပဝင်းရှင်ဘယ်လောက်ဖြုံနိုင်ပြီးတော့ထုတ်နိုင်လဲဆိုရဲဟာအတိအကစီဝါရင်းမှာနှာတပြားတာတဲ့အချက်ဖြစ်နေတော့ကျွန်တော်ကျွန်တော်ပဝင်းရှင်ဖြုံနိုင်နေကျွန်တော်နေနေရတော့တော်တော်ဆိုးရင်ねဗျာတော့เนาะအဲ့တော့တော်တော်ဆိုးရင်အဲ့ဒီနောက်မြန်မာနိုင်ငံရဲ့ခင်ကျင်းမှာဒီပေါ့ဟိုလူတွေကလည်းအကုန်လုံးစီဝါရုပ်ပေါ့เนาะဟိုခက်ခဲလာတဲ့ခါကျတော့ဒါရောင်းလို့ရတဲ့ဟာအကုန်ထုတ်ဆိုတဲ့နေရာမှာပဝင်းရှင်လောကကိန်းမှာရှိုက်တော့ပဲね၊တွားမယ်ပုံစံမျိုးဆိုရင်တော့ အဲကျွန်တော်တို့မတွေးရဲကြလို့ပဲကျွန်တော်အဲ့လိုပဲ အဲကျွန်တော်ရှုမြင်မိတယ်ပေါ့ဟုတ်ကဲ့စောစောဆရာပြောတဲ့ထဲထဲမှာဆိုလို့ချင်းရဟလာဒီလို브레아အစီအရာကမြန်မာနိုင်ငံနဲ့မဟုတ်ဘူးဗီယက်နမ်ကလည်းရှိတယ်ဟလာအမေရိကန်ကလည်းရှိတယ်တရုတ်ကလည်းရှိတယ်ရှိရသားနဲ့အဲသူတို့အထီမှာကာတဘောက်ပတ်ဝန်းကျင်ကိုတိခိုက်မှုများတဲ့အတွက်ကြောင့်မလို့မထုတ်ဘူးအခုလိုမြန်မာနိုင်ငံကိုပဲလာပြီမြန်မာနိုင်ငံမှာပဲရှိတာတွေကိုပဲထုတ်ယူနေတယ်ဆိုတော့အဲကိစ္စမှာအခုဒီကိစ္စမှာပေါ့နော်ဒီ브레아အတတွေထုတ်ပြီးတော့ဒီတရုတ်နိုင်ငံတရားမဝင်လုနေတဲ့ကိစ္စမှာအဓိကအကျိုးအမြတ်ရှိနေတာကဘသူတွေဖြစ်မလဲဆရာ တို့မြေရှိနေတာလေကဘာလို့ဖြစ်မလဲဆိုတကပင်မကတော့တိဟုတ်ပေါ်ဗျာအဲ့တော့ဟိုဆိုတော့တရားမဝင်ထုတ်တယ်တရားဝင်ထုတ်တယ်ဆိုတာဒါကျွန်တော်အမြဲတမ်းအငင်းပွားနေတဲ့ကိစ္စပဲလေဒါတိဟုတ်နိုင်ငံကနိုင်ငံတကာဥပဒေတွေကိုထုတ်တဲ့အချိန်မှာသူတို့ကတော့တရားဝင် ပြရားဝင်ထွက်လာတာလို့ပဲသူအမြဲတမ်းပြောတာပဲ even ကျွန်တော်တစ်တောင်မှဟလာကျွန်တော်ငောမြမားပြီးအလဲပိုင်းကနေပြီးတော့เนาะဒါရွှေဘုတ် KI တို့ဆောင်းအောင်ပြောရဲ calling KI တို့ကနေခေါ်လာတာတော့မှသူတို့ကတရားဝင်လို့ပြောတာပဲ။ဘယ်ကနေစာရေးတွေနဲ့ထွက်ပြီးပြလဲမနေဒီလိုဖြစ်တာ။အဲ့တော့သူတို့ကလည်း anti AK ကထွက်လာတဲ့တက်တူတွေကိုသူကတရားဝင်လို့အမြဲတမ်းသူကပြောရသူကနေပြီးတော့ officially ပေးလဲတော့မသိဘူးပဲ။ဆိုတော့ဒီအငင်းပွားမှုကအမြဲတမ်းရှိတယ်။အဲ့တော့ချိမ့်တွေဘာကတော့ဆောင်းအောင်ပြောရဲဒီကုညာစိတ် ကာဆောင်းပြောလို့ပေါ့เนาะကျွန်တော်တို့ခေါ်တော့ဒါ evermore next chair ပါเนาะအဲ့တော့ဒီပတ်ဝန်းကျင်ကိုဒီတတ္ထုကိုထုတ်လိုက်တယ်ပတ်ဝန်းကျင်ကိုပြစ်သွားတာကကြတော့အဲ့ data မှာရှိရဲလူတုနဲ့ပြီသူကခန့်ဒါပေမဲ့အဲ့ရရလာတဲ့အကျိုးမြတ်အများစုကတော့เนาะ65%ကတော့မကတော့အများစုကတော့လက်အစုပ်စားလူတုကရတယ်အဲ့ဒါဘာလို့လဲထုတ်နေတဲ့လူပြေပေါ့ထုတ်နေတဲ့လူတွေဆိုတော့ဒါတင်းုံနေငန်ဒီ read out ကိုเนาะထုတ်တဲ့လူရောင်းတဲ့လူတုံးတဲ့လူ even ပြောမယ်ဆိုရင် American တောင်ကြိုးရှိတယ်လို့ပြောလို့ရပါဘာလို့လဲဆိုတော့ ဒီကျွန်တော်တို့ဒီ ilo max อ่ะသူ့ရဲ့ battery ကကြီးအကုန်လုံးထုတ်တာကတရုတ်ပြည်มาပဲဒီကထုတ်တာโอ้ထုတ်တာဖြစ်တဲ့တွေ့သူ့ကားကြီးအကုန်လုံးอ่ะよဒီလိုတရားမဝင်ထုတ်လာတဲ့ប៉ាវញ្ញုံဖြက်စီးပြီးတော့ထုတ်လာတဲ့เนาะကျွန်တော်တို့ဒီ battery တွေမပ๋า우ဆိုတော့ तू အမကန်တယ်ပါသူငိးနေနေပါလေအဲ့တော့ပြန်ပြောရင်အဲ့တော့တရုတ်ကလည်းသူ sorry American Biden ကလည်းသူ့ရဲ့စီဝါရေး strategy ហៅ battery ကတော့មែនဆိုတာហូเนาะအတင်း ตัวโทပြီးတော့တင်နေတာဖြစ်တယ်ဒီ green infrastructure ကိုထိုးတင်တာဖြစ်တယ်ဖြစ်တဲ့အတွက်ဒါ American ကလည်းတော်ရွတ်ပြီးတော့အကျိုးရှိနေတယ်လို့ပြောလို့ရမှာအဲ့တော့ပြပြဘဘဘာဘီဘာဗျာဒီပတ်ဝန်းကျင်တက်စီးတဲ့ဘုံမှာအာအဲ့လိုဗောဖွံ့ဖြိုးပြီးနိုင်ငံတွေဖွံ့ဖြိုးတဲ့နိုင်ငံတွေကဒါခန်းရှားနေရတဲ့အချိန်မှာဆိုအောင်ပြောရဲ နော်ကျွန်တော်တို့မြန်မာနိုင်ငံလို့အမျိုးပေါ့နော်ဒါဒီကချင်ပြည်နယ်မြောက်အဲရနီစီစဉ်ရတယ်မြောင်းခြောက်နေရနေစင်ကျွန်တော်တို့ဒါ ALD မြေမြေကြီးတခုလုံးနဲ့ဟိုစီစဉ်သွားပြီးတော့နော်ကျွန်တော်တို့ဒါစင်ရသားပြည်သူတွေကပို့ပြီးတော့ခန်းစားနေတာပေါ့စိုးကြောတော့ခန်းစားနေရတယ်အဲ့လိုတော့ကျွန်တော်တို့ကအဝင်းကြီးတရားမျှတမှုရှီလိုအောင်ကြည်ပြီးတော့တုံတက်လို့ရပါတယ် โอเคเสี <krit> in yes. ่ยอ <t> ่อเจ้ามารูล้อๆเสียติดหาราคาမြန်မာနိုင်ငံမှာခံမမ်းတာပေါ့လीအဲ့တော့တက်တူအရမ်းအားဆုံးရှိတယ်လို့ပြောကြတာပေါ့အဲ့တော့အခုလို့ထုတ်ယူနေတဲ့ပုံစံမျိုးနဲ့ဆိုလို့ရှိရင် तू ก็ရေချီมาခံမ่မလားပေါ့เสี่ยဟုတ်ကျွန်တော်ลุงแกကျွန်တော်ရှင်เน่ชิละละเอาอ่ะရှင်เน่ကျွန်တော် report တခုရရတယ်ပြီအခုကျွန်တော်ပြန်ရှားတာไม่တွေ့လို့ तू อ่ะบาเล่ဆိုတော့အခုလက်ရှိကျွန်တော်တို့ပြောနေတာတွေကတော့ຊောင်းအောင်ပြောရဲဒီ ANAK ကထွက်တဲ့တက်တူပေါ့เนาะအဲ့ ANAK ထွက်တဲ့အထက်မှာ diso diso เอ่อ dispro cm เนาะ disorean เนี่ยเนาะကျွန်တော်တို့อ่ะ tarvian ဆိုတာဒီတက်တူနှစ်ခုอ่ะဗမာပြည်အများဆုံးထွက်တာလို့ပြောတယ်။ဒီဒီ red art တရားလीအမှန်တော့ red art အဲ့မှာစက္ကຸນဘီလောက်ရှိတယ်။ကျွန်တော်ဒါနဲ့ပတ်သက်ပြီးတော့ specialist ဆိုတော့မဟုတ်ပါဘူးသူတော့ကျွန်တော်တို့လလမ်းမီလောက်သိလောက်အရောဒီနှစ်ခုอ่ะ major product နေနဲ့ထွက်တယ်။အဲကောင်ကြီးရတော့ဗမာ၃ຫນားလည်းဆိုတော့ဆွမ်းပြောတယ်ဒီ magnic လို့ခေါ်တယ်ဒီတန်ဗောဗျတန်တန်လိုက်တယ်ဗောเนาะလုတ်တဲ့နေရာတွေနောက်တစ်ခုကဒီပူလကူလို့လို့တက်တူဆက်တဲ့နေရာတွေမှာအ திக သုံးတာဆိုတော့က CA အတွက်တော်လည်းကောင်ဘက်ထရီကားအတွက်တော်လည်းကောင်ဒါမျိုးအ धिक ံတုံးနေတဲ့ hari ကအက်ဒေတာအတွက်အဲ့ဒီအပြင်ကိုကျွန်တော်သိတော့ကဒါပြီးခဲ့တဲ့9နှစ်ဒါကျွန်တော်2015 2000ဆောင်းမပြောရယ်ကာလာတရားမှာရှိရယ်ဒါပြည်သူရွေးထုတ်တင်ပြလိုက်တဲ့အစိုးရလက်ထက်မှာတွင်ဒီ red act နဲ့ပတ်သက်ပြီးတော့စာပြေးတစ်ခုလုပ်တယ်လို့ကျွန်တော်နားလည်တယ်ကျွန်တော်အော်စတြေးလျ based ရယ်ဒါပေမဲ့ Chinese parent နဲ့အော်စတြေးလျမှာ register လုပ်တဲ့ Chinese parent သူတို့ကတော့အဓိကတာစီကျွန်တော်ရင်းမာပင်ပဲပေါ့နော်အဲဒီရှမ်ပီတောင်ပိုင်းပဲကိုကျွန်တော်လှုပ်တယ်လို့ကျွန်တော်နားလဲတယ်ဒါတည်းမှာလဲအဲဒီကျွန်တော်ရရှိတဲ့ paper ကတော့အမှားလဲတွေ့တဲ့ database ကကြီးတယ်စီဝိုင်းရေးကလာလာရှိတယ်ဆိုတော့နော်တွေ့ရှိချက်ကိုတင်ပြတာဖြစ်တယ်ပေါ့နော်ဒါအဲ့ညာကတော့လက်ရှိမထုတ်သေးဘူးအဲ့တော့ကျွန်တော်စဉ်းစားကြည့်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့လည်းအဲဒီနေရာဒီမှာကျွန်တော်တို့ကတော်ရီတောင်နေတယ်တောလာဘူးရဲ့ခါကြတော့ဥမှော်နော် main plan လို့ဘာလို့နေရာမျိုးပေါ့ main plan ဆိုတော့ကျွန်တော်တို့ဒီရှမ်ပီနဲ့ မမာကြီး ਨੇ ဂျာရီယာဖောလိုင်းပါเนาะဖောလိုင်းဆိုရဒီဟိုပြည့်ရွှေဂျောကြီးရေရှိတဲ့ဂျာတန်းမှာသူရဲ့ဒူမိဘေဒထူချာမှုရအဲ့လိုမျိုးဒပေါစစ်ဖြစ်နိုင်တဲ့ဧရိယာကြီးအကျယ်ကြီးရှိရလက်ရှိတဲ့အနေနဲ့တော်ကြီးကောင်းနေတယ်ပေါ့เนาะတော်ကြီးကောင်းနေမဲ့လက်ရှိလဲတပီတော့တွားနေပါနော်ကျွန်တော်အဲ့ဒီဒေတာမှာကိုဒီတတုရှာဖွေရအခွဲရတွေ့တယ်လို့ကျွန်တော်နားလည်တယ်အဲ့နောက်ပိုင်းကတော့နေရှိအနေထားရာ အဲ့တော okay ့က <zag> ျွန်တော်မှဝန်တာရာကိုဆိုရင်တော့အခုလုံးလာတယ်ပေါ့နော်ဝန်တာရာကိုအဲ့မှရှိတဲ့ deposit ကြီးကအကြီးဆုံး deposit တော့ဖြစ်နိုင်တယ်လို့တို့ရဲ့ paper ရာဆိုတာပေါ့နော်ကျွန်တော်အဖတ်မိတယ်အမှတ်မိတဲ့အချိန်မှာတော့အဲ့တော့ဒါတိုင်းမီတယ်ဝန်တာစီရာပေါ့ဒါကိုဆောင်းရပြောလို့တည်ုံနိုင်ငံကပညာရှင်တွေဟောမစ္စာယူရိုတို့တို့စူးစမ်းခဲ့လို့နော်ကုန်ငန်းရောင်းလို့လည်းမကပဲနဲ့ဂုတ်ကြောထုံနေအောင်စူးစမ်းရင်ဒါကျွန်တော်တို့ကရေနံလိုပဲမဟာဗျူဟာကြတဲ့တတ်တူအရင်းအမြစ်တစ်ခုရတယ်ဆိုတိုင်းဝင်ခမျိုးတို့ထောက်ထောက်ထောက်ကုပ်ပြုမယ်ပေါ့တို့တော့တစ်ဖက်ကလည်း ပဝင်းညင်ကိုဘလို့ဖြက်လဲဆိုတဲ့ပုံမှန်လဲမူတီရယ်ပေါ့နော်ပဝင်းညင်ကိုဖြက်ခံရရင်လက်ရှိထုတ်နေထုတ်တဲ့နှီးစင်ဟာတအားပဝင်းညင်ပြုံးကြည့်တာပေါ့နော်ဘာလို့လဲရေဒီအများကြီးတောင်းရတယ်ဖြော်ထုတ်လိုက်တော့အဲ့တော့ရှင်ပြောရင်ရမဲ့တက်တူးဟာတဘဲလောက်ပေါ့ဗျာထွက်သွားတဲ့ရေဆိုးတွေကတန်းฉီးပြီးတော့အများကြီးထွက်တာဆိုတော့ဒါကိုဘလို့ပဝင်းညင်ထိခိုက်မှုနည်းတဲ့နှီးစင်နဲ့သူရိနာလောက်ယူထုတ်မလဲဆိုတဲ့ question နေရှိတာပေါ့တချို့ကျွန်တော်တို့က ဒီဟာကိုလေတရုတ်ကတည်ပြီးသားဖြစ်မယ်လို့ကျွန်တော်ထင်ねเนาะတရုတ်ကတည်ပြီးသားဖြစ်မှာဖြစ်တဲ့အတွက်เนาะဒီမြန်မာနိုင်ငံဟာဟိုရရှိခြင်းဟာသူ့ရဲ့ပတ်ဝန်းကျင်ရာကိုဗောနောတိတ်အလေးထားဆရာမလို့ဒီလိုတတိထုတ်ခြင်းဟာသူ့ရဲ့မဟာဘီဝာမြောက်ဒါစီဝါဖွေမျိုးတုတ်တည်းကပအပြန်ဆိုင်င်းတို့မှာလေအင်ကံမှာတို့ကအလားလာကောင်းတဲ့အနေဓာတ်တခုဖြစ်တယ်လို့ကျွန်တော်တို့ကဒါခံမှန်းတုံးတက်လို့ရတယ်ကျွန်တော်ကဆုံးမပြောလို့တရုတ်ကိုဆန့်ကျင်တဲ့စိတ်ဓာတ်ね เดี๋ยวรามဟုတ်อဲတော့บမာကြီးมาปောင်းញิญเยี้ยပြည်နာอาเนราပြည်တွင်เยี้ยပြည်နာဗောเนาะဒါမဲ့စွန်တီယုတ်ကတော့ဒီပေါ်မှာသူကအခွင့်ကောင်းယူလို့တော့ဖြစ်နေတာဗောအဲ့တခုတည်းမဟုတ်เนาะကျွန်တော်တို့ဒီဘက်ထရီကားကိုသွားတယ်ဆိုရင်အခုစလုံးကပြောတယ်ကျွန်တော်တို့တကောင်းမှာထုတ်နေတဲ့နီကယ်တို့နောက်ကျွန်တော်တို့အခုမထွက်ရသေးဘူးအဲတော့ကျွန်တော်ဘမာကြီးကမထွက်လာခင်ကျွန်တော်တည်သလောက်เนาะချိုကိုရီးယားအဖွဲ ကျွန်တော်တို့ లైట్ ပြီးတော့ magnesium တက်တူကို లైట్ နေရဲကျွန်တော်ကြားခဲ့ရတယ်သိခဲ့ရတယ် magnesium တက်တူစားလဲကျွန်တော်တာချီလေးနေတာအချီးရတာလဲကမ္ဘာမှာအကြီးဆုံးမိုင်းအဲ့တော့ magnesium ကတော့ကျွန်တော်တို့အဆုံးအောင်ပြောလို့ဟိုဒီ red art ထဲတော့မပါဘူးဗောနော် nickel တော့မပါဘူးဗောတော့တို့တို့ကဒီတက်တူဆက်တာဗောနော်တက်တူဆက်တယ်ပဲဘက်ထရီကားတွေပေါ့ပေါ့တော့တဲ့ပေါ့ on set တဲ့နေရာမှာ immediate ไอ้ชาเร่เอ่อตัตตุเลยป่ะเนาะเออติโอก็แหละที่เรแอทดิโหเนาะจนอีกบะโปกวนตัวปိတ်ไลดะโหลดาทรัมเนติโลสากงเรอิสิเสร็จแล้วอกูตู่แมกนีเซียมมาตัวทับเป็ดเลยทับเป็ดเลยสร้อซ้องอําบอกเลยอเมริกาก็ตั้มเลยสร้อแลนเจ้าออทัณฑ์เนี่ยตัวไลท์เป็ดเลยตะเปาะป่ะเนาะดาก็โจโปลิติกยาโหตัวอ่ะดีดีรีซอร์สเนี่ยตัวกะซ่าลาได้ตะโบရှိတယ်สร้อไอ้ຫນຍາມາບໍມາບີຍາดาຊ້ອງອໍາບອກເລຊີໂອອີໄທມູໂຕຂຶ້ນແລະບໍเนาะເອີ້ລໍເອີ້ອີປໍມາຈົນລູເຕັກຢောက်ຫມູ່ແລະ အများကြီးရှိတယ်လို့ကျွန်တော်ကတော့ယူဆတယ်ပေါ့နော်။ဟုတ်ကဲ့ဆရာ။အဲ့တော့ဆရာစောစောပြောတော့တဲ့အထဲထဲမှာဆိုရင်ဒီသတ္တုတွေကလည်းအစ်စ်တွေလည်းထပ်ပြီးတော့အပေါ့နော်နောက်ထပ်အကြောတွေလည်းထပ်ပြီးတော့တွေးထားရေးလည်းရှိတယ်။အဲ့တော့ထုတ်ယူမှုတွေကလည်းမရမနာဖြစ်နေတယ်ပေါ့နော်။ဆိုတော့အခုတရုတ်ကစက်တိုက်ထုတ်လာတဲ့လက်ရှိမြန်မာနိုင်ငံရဲ့အနေအထားကလည်းမတိမငိမ့်နေဖြစ်နေတဲ့အနေအထားမှာဆိုတော့မြန်မာနိုင်ငံရဲ့အနေအထားကအနာကတ်မှာဒီသဘောပေါ့ပတ်ဝန်းကျင်ထူထောင်မှာကြိမ်းမယ်ဆိုလို့ဘလောက်အတိုင်းအတာထိဒီပုံစံနှမ်းနဲ့ဒီနှုံးနဲ့ထုတ်နေတယ်ဆိုတော့ဘလောက်အတိုင်းအတာထိဖြစ်စီသွားနိုင်တယ်လဲဆရာ။ ကူကောတော်တော်ပြတ်နေပါပြီကူကောတော်တော်ပြတ်နေပြီအဲ့တော့နံပါတ်၁ကတော့ကျွန်တော်တို့ကဂျိင်စာတင့်တယ်လို့အများကြီးပြောရလေတန်ဆာသာဂျိင်စာတင့်တယ်ဆိုတော့တန်ဆာဂျိင်တယ်ဒီတန်ဆာသာအပီသူတွဲမဟုတ်ပဲနဲ့လက်တခုဥစားလူနေစုတွဲပဲဖြစ်သွားတဲ့ဟာမျိုးအတီးဂျိင်စာကိုကုတ်ကူကိုကျွန်တော်တို့ကဒါ EITN ကိုတို့調査ခဲ့တာပဲလေသူကျွန်တော်တို့ကဒီဒီမိုကရေစီလမ်းကြောင်းဟာကျွန်တော်တို့ကတွေးဖီသွားပြီးတော့ဆောရံပြောလို့ပေါ့နော်ခက်ခဲတွေဖြစ်ပြီးတော့ရှေ့မဆက်နိုင်တဲ့အချိန်မှာတော့ပိုဆိုးလာမယ် လို့ဒီဆော်မလာဆိုရင်ကျွန်တော်တို့စိတ်ကြည့်တာဒီ carrying capacity လို့ခေါ်တဲ့ပြန်ပြီးတော့ပတ်ဝန်းကျင်啊သူ့ဘာသူပြောင်းလဲပြီးတော့ဟိုရှင်သန်လာအောင်ပြန်ပြီးတော့မျိုးပွားနိုင်အောင်ပြန်ပြီးတော့နေလန်ထနိုင်အောင်လုပ်နိုင်နေအခြေအောက်ရောက်သွားရင်ကျွန်တော်တို့ဘလို့မှပြန် โน้ตเอาနိုင်စရောမရှိဘာလို့ climate change ကလည်းအလုံးသိရတဲ့အတိုင်းပဲတဖြည်းဖြည်းဆိုးလာတယ်ဗောနောတဖြည်းဖြည်းဆိုးတဲ့ဆိုးလာတယ်ဒီဆိုး ਉਹ ပဲရှိတယ်အဲ့တော့ climate change ကိုရည်ရွယ်ပြောင်းလဲခြင်းကိုယင်းဆိုင်နိုင်ဖို့อ่ะကျွန်တော်တို့မှာမြန်မာနိုင်ငံမှာအ धिक ယင်းဆိုင်တာကတော့ဆောင်းအောင်ပြောနှစ်ချက်နဲ့ပဲကျွန်တော်ယင်းဆိုင်ခဲ့ရတယ် nature resource capital လို့ခေါ်တဲ့တဘာဝအရင်မြင့်နေ ဒါရိုက်တစ်ခုလည်းနောက်က social capital လို့ခေါ်တဲ့လူချင်းချင်းကူညီတာ။အဥမာကျွန်တော်အင်မတန်ချားတဲ့ဥပမာက나게ဖြစ်တော်မ်းကြည့်လေ။အဲ့တော့나게ဖြစ်ရိုက်ရိုက်တော်တဲ့နေရာမှာ나게တိုက်တော်တဲ့နေရာမှာချက်ချင်းကျွန်တော်ကူညီတယ်မရောက်နိုင်တယ်အောင်မာဒီ momentum တည်သားတူတူရအောင်သူတို့စားကြံမရှိရင်စိုးရအနေသူ့တောက်စီရရေတော့ရှိနေသေးတယ်။เนาะစိုးရပြောလို့နောက်တစ်ခုကစိုးရပြောတဲ့ဒီနေရာမှာစိုးရစိုးရပြောလို့ ng ားလေးဖမ်းစားမယ်ရှိသမျှစိုးရလို့အတီးလေးအနှံလေးစားမယ်ဆို survive ဖြစ်သေးတယ်။သူတို့ကဒါကျွန်တော်ရဲ့ natural capital အနေနဲ့တော့တယောက်ချင်းတယောက်ကူညီတဲ့ natural လူရင်းလူချင်းကူညီတဲ့ இயக்கப တယ်เนี่ยကျွန်တော်အနေဆုံး resilient လို့ခေါ်တဲ့เนาะပြန်လေနလန်ထနိုင်စွမ်းရှိအောင်ကျွန်တော်လုပ်နိုင်တဲ့အနေထားရှိတယ်အဲ့ဒါကြီးကလုံးဝပြတ်သွားတာအဲ့ဒါပြတ်သွားတဲ့ခါကျတော့ resource ာနည်းလေကျွန်တော်ဆိုလူ social capital လို့ခေါ်တဲ့လူချင်းလူချင်းပို့ပြီးတော့เนาะကုညီရေးစိတ်တက်ကလည်းပို့ပြတ်သွားတာပါဘာဆိုတော့ဟိုကဘာမီလောင်တားကောင်ခြာနေစို့လို့လူတွေကပို့ပြီးတော့ဒီလိုမျိုးစီလုံးညီဖို့ပေါ့ပို့ခက်သွားတာပေါ့เนาะဆိုတော့အဲ့ချိန်နေ့ရောက်ပိုင်းပြန်ပြီးတော့ကိုနလန်ထလို့လုံးဝမရနိုင်တော့တဲ့ အခြေအနေမျိုးဆိုကျွန်တော် feel state တိမကဘူးကျွန်တော်ထင်တာကတော့လောကတ်စတစ် look 거든요လောကပျော်ကွဲထပ်သွားတယ်လို့တော့ကျွန်တော်စဉ်းစားရတယ်။အဲ့ဒါကဘလော့တွင်းဖြစ်နိုင်လေပေါ့ကျွန်တော်ခံပါတာ။ဒီ rate နဲ့သွားမယ်ဆိုရင်တော့နောက်20လောက်အတွင်းမှာ၄ကြီးကဖြစ်သွားနိုင်တယ်။ပြန်ပြီးတော့တီထောင်ဖို့ coordination မဖြစ်နိုင်တော့ဘူးဖြစ်နိုင်တယ်လို့ကျွန်တော်တို့ကတော့အဲ့လိုပဲဒါကျွန်တော်ခံမှန်းတယ်ပေါ့နော်။ဘလို့မှနလန်ထူလို့ဖြစ်နိုင်တဲ့အနေအား မရှိတော့ဘူးအခုဒင်ဒတော်ချင်းနေဆိုးနေပြီလို့ကျွန်တော်ပြောလို့ရတယ်ဟုတ်ကဲ့ဆိုတော့ဆရာဒီမှာစောစောဆရာပြောတော့ရထဲထဲမှာလဲပါတယ် malaria is ကရင်းနှံပိုင်တယ်လို့ဒီတယုတ်ကလည်းဒီ rare aqua ပိုင်အောင်လုပ်နေတယ်အချင်းချင်းချင်းကြရင်ကဘာကြီးကိုတိတ်ပိုက်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့အဲဒီတယုတ်ကလက်တလုံးမှာဒီကဘာပေါ်မှာပေါ့နော်ဒီတတိယအများဆုံးပိုင်းဆိုင်ထားတယ်ဆိုတော့မြန်မာနဲ့လည်းအိန္ဒိယချင်းနိုင်ငံဖြစ်နေတယ် ဒါခအဲ့နိုင်ငံကလေနိုင်ငံရေးမတီးငိမ့်မှုအာနာချင်းစနစ်နဲ့လက်ပေးလက်ယူမှုတွေကြီးစိုးတဲ့နိုင်ငံဖြစ်နေတယ်။ဒါကအော်တရုတ်တော်တော်မြေဖြူဆိုင်တွေဆီကကြိုက်လေဆိုတာမျိုးဖြစ်နေမှာပေါ့နော်ဆရာ။နောက်တစ်ခုကဒီတရုတ်အနေနဲ့ပေါ့နော်အခြားသောဘလိုတတုမျိုးတွေကိုဘလိုပုံစံမျိုးနဲ့ထုတ်ယူနေတာမျိုးရှိပါတယ်လဲဆရာ။ဟောလီကျွန်တော်ကကျွန်တော်တို့ဒီလောက်တော့ဆောန်ပြောရဲနီကယ်ထုတ်တယ်လောဆီလက်ရှိကကျွန်တော်တို့ဆောန်ပြောရဲကြေးနီပေါ့နော်။ ကျွန်တော်ကျင်းညီကျွန်တော်တို့ထုတ်နေတာရှိတယ်ဒါတွေကလည်းဒါအရေးကြီးတဲ့အထက်မှပါတာပဲလीနောက်ခု NDAKA မှာ Red at တွေသူတို့ထုတ်နေတာရှိတယ်နောက်တစ်ခုတင်မော့တင်နာလို့ဝန်နယ်ထဲမှာကျွန်တော်ထွက်တယ်ဟာဘောတန်ဖြူဘောတူတာတန်မနီထုတ်တဲ့နေရာမှာရောဆက်ပြီးတော့တုံးနေတာဒါကျွန်တော်တို့ဆိုလဲဒါဆာပရိုက်ပဲဘယ်မှာ even ကျွန်တော် geology စေဘူမိဗေဒပညာရှင်တွေကိုအဲ့ဒီတောင်းမှာအဲ့ဒါရှိရလို့တစ်ခါမှသူတို့မခံမနာဒါတို့တော့ဝါရေတော့ပြီးတွေ့တော့အခါကျတော့ဒါကိုထုတ်ပြီးတော့ရောင်းလိုက်တာဘယ်မှာ နော်ဆောင်းအောင်ပြောရဲဒီတန်ဖြူစည်းတောင်မှာကြာသွားတည်တယ်အလောက် ठी တောင်ထွက်တယ်အဲ့တော့အဲ့အတွက်လေဝါနေတာဆိုအောင်ပြောရဲအုတ်ဆိုးတဲ့လူတွေကတော့နော်၄တောက်ကိုခြင်ထားတဲ့လူတွေကတော့အကျိုးများရှိတာဗောလေတော်တော်ပြီဘယ်လောက်ကြိုးရှိလဲတော့မသိဘူးဗောအရောညပိုင်းဆိုင်းရအောင်တိုက်တွေကားတွေပို့ပြီးတော့ဝါနေမှာ နောက်ပုံတို့လာနီးရဆိုတော့ကျွန်တော်တို့အချိန်မှာလဲကျွန်တော်တို့ geology ကဆာဗေးရလောက်ကြီးအပြည့်ဝမလုပ်ထားတာဖြစ်တဲ့အတွက်เนาะကျွန်တော်တို့ဒါရှိတယ်ဆိုတော့ဂျိမ်းနေပေါပြောလို့ရနောက်တစ်ခုကဒီဒေါသဆန်းဆိုချင်တို့တို့အဆိုးစင်နေအောင်တို့လိလာထားတဲ့နောကကျွန်တော်တို့သိတော့ဒီဟောမှာကျွန်တော်တို့ calling ပဲပေါ့เนาะ calling ပင်လေဘူးဖမ်းမှာအကြီးကျယ်အမှကျွန်တော်တတ်တူတာအဲတော့ကတော့ရွှေနဲ့ကျေးကိုရှာတယ်လို့ပြောတယ်အဲတော့ဒီကျွန်တော်တို့ဆောင်းမှာပြောတယ်အဲ့ညာဘာလဲဆိုတော့ကျွန်တော်တို့ ကမ္ဘာပလွင့်ပြည်သားအနေထားရခြင်းကျွန်တော်တို့ဒီ ಹಿ မဝင်းတောင်တန်းရင်းရှိတယ်။အဲ့ဒါကြီးကစောင်းရလို့ပေါ့နော်။ဒါငလင်ကျောနဲ့တိုက်လိုက်တဲ့အခါကျတော့အဲ့တောင်တန်းကကွေးယူဗမာပြည်ဘက်ကိုဆင်းလာတဲ့ဖြစ်တယ်။ဗမာပြည်ကအဲ့ဒီတန်ရဇဓာပြီးပေါ်မှားတဲ့အကြောင်းကြီးရ။အဲ့ဒါကြောင့်ပေါ်များတာနော်။ဒီသူ့ရဲ့မြေဖြစ်စဉ်ကကွေးပြီးတော့နော်။ဒါဒီဘက်ကို side ဆင်းလာတဲ့ထဲအမှ ကျိုးပြက်ပြီးတော့ဗျာအောက်ကနော်နေသားတွေဂုံကြီးတောက်သားတွေကျိုးပြက်တော့ချိုးရတွေကဒီ okra လို့ခေါ်တဲ့နော်ဒီလိုပေါ်ထွက်လာတာဆိုတော့ဘဝမှာမရှာသေးတာလည်းအများကြီးရှိသေးတယ်နောက်တစ်ခုကမုန်းညင်းဒေသမှာကြီးကြီးဆုံးတံမဏိအဲဒါတန်ရင်ဆိုတော့လို့တတ်ထွတ်တက်ရှိသေးဆိုတော့လည်းကျွန်တော်သိတယ်အဲ့တော့အဲ့တော့ဂုံကြီးတစ်ခုပေါ့ chronic colony တယောက်ကအကြီးကျယ်ကိုဒါသူတို့စူးစမ်းခဲ့တာရှိတယ်မန် Uranian ရှိသေးဆိုပြီးတော့သူစူးစမ်းခဲ့တာကြီးရှိသေးဆိုတော့ chain တွေပေါ့ရှိလိမ့်မှာလို့ကျွန်တော် တင်နေအဲ့လက်ရှိကော်မာရှယ်လီလက်ရှိထုတ်နေတာအတော့ကျွန်တော်ဆောင်းပြောလို့ပေါ့နော်တမ်ပြူရဲဆောင်းမပြောရဲဒီပဲနော်ကျွန်တော်တို့ဒီ any again ရမှာဆောင်းမပြောရဲရှိရတဲ့ red object nickel ရဲဂျင်းရဲဒါကတော့လက်ရှိတည်ုပ်နေငန်းအ धिक အတို့တို့ဟိုထုတ်နေအားအဲ့အားဒီအကုန်လုံးကလဲတကယ်ကို strategic နော် strategic တဲ့ icon ဆောင်းပြောရဲ medal တွေပေါ့ဒီမဟာဗျူဟာရရေးချီးရဲတတ်တုနော်အရင်မြစ်ဒီဖြစ်လာရဲလို့ကျွန်တော်တို့ တို့ရရပါ့။လက်ရှိကမ္ဘာကြီးရဲ့အွှွှေ့အပြောင်းအရော။ဘာလို့ဆိုတော့ကျွန်တော်ဥရောပမှာဆိုရင်ဒါ2030 2040မှာအကုန်လုံးကပြောတယ်ဘက်ထရီကားပဲတိုးအောင်လုပ်မယ်။ရိုးဒီဇယ်အင်ဂျင်ကားတွေမတော့အောင်ဆိုတော့အတိုက်ရတကယ်ကိုကြီးမားတဲ့ပြောင်းလဲမှုကြီးထွက်သွားမှာလी။တော်အရရှိခင်မြတ်အားလုံးကเทคโนโลยีကမ္ဘာမှာလက်ရှိဦးဆောင်နေတာဒီเทคโนโลยีနှစ်ခုဟောတက်ကဒီဘက်ထရီเทคโนโลยีနဲ့ကားเทคโนโลยีရယ်။လူလီကားเทคโนโลยีနောက်တစ်ခုကဒီ self driving အဲကျွန်တော်ဆိုကားဝင်နော်။ဒါကတော့ပြော AI လုပ်ပါလို့เนี่ย set up ပြီးတော့ အဖြစ်ထုံးလာရအဲ့အရာတွေတုံးမယ်ဆိုရင်လည်းဒီ intellectual ဆိုအောင်ပြောလို့ AI လို့ပဲသုံးမယ်ဆိုရင်ဆုံးအောင်ပြောတဲ့တတ်တူတွေအပေါ်လိုလာရတယ်ပဲလေဒီ processing in the technology မှာဆီတော့အကြီးကျယ်ဓာကြီးကကျွန်တော်တို့ရဲ့ကမ္ဘာလုံးရဲ့စက်မှုနည်းစင်နေရာစားအကုန်ပြောင်းသွားပြီးတော့ business က effect ကိုွှေ့သွားမှာွှေ့သွားတဲ့နေမှာအဲ့လိုအပြိုင်ဖြစ်လာတဲ့ခါကျတော့ကျွန်တော်ဆုံးအောင်ပြောလို့ပါနော်တိချက်ကတော့ ဒီလိုဈေးကွက်ရှိလာရင်တော့ BNL နဲ့ထုတ်มาပဲ Red Hat တို့ပဲထုတ်มาပဲသို့တော်အမှားအဓိက question mark ကဘယ်လောက်ဒီပတ်ဝန်းကျင်ကိုဖျက်ဆီးပြီးတော့01နဲ့ထုံနိုင်လဲဆိုတဲ့အကကြောင်ရဲ့အဲ့လိုထုံနိုင်တဲ့ကောဈေးကွက်မှာလက်ဥမှုပူရပြီးတော့ရှေးပြေးมาပဲလीနှာတပြားပြေးมาပဲအဲ့အတွက်ကိုထိန်းချောင်းမှုကလည်းပကမ္ဘာမှာပါ mechanism မှာရှိမနေဘူးပေါ့ဥမာတစ်ဆိုရင်တော့တရားဝင်ထုတ်လာရင်ကျွန်တော်တို့ကထိန်းမယ်ဆိုတဲ့အာမျိုးရှိတယ်เนาะတတုဆိုရင်တော့ EITDI လို့ပြောရဲသို့တော်က environment ကိုဒီလိုကြီးเนาะအလေးပေးတာမျိုး ပါတော့ပါတယ်လောက်ဒီ focus မို့မဟုတ်ဘူးသူတော့ဆိုတော့အဲ့ဒါကြီးကကျွန်တော်တို့ကကဘာကြီးမှဟာကွက်ကြီးဖြစ်နေလေအဲ့ဟာကွက်ကိုကျွန်တော်ခြင်းတယ်ကျွန်တော်ခြင်းတယ်တရုတ်နိုင်ငံကတော့ဂျိတ်တွေရောက်ယူမှာပဲအဲ့တော့မြန်မာနိုင်ငံအဲ့ဒီမှာခံရတဲ့အထက်မှာတော့ထိတ်ဆုံးမှာပဲအဲ့လိုပဲကျွန်တော်တုံ့ပြန်တယ် ဟုတ okay, mm. uh ်ကဲ့ဆရာအခုဘောနော်ဆရာပြောထားတဲ့အထဲထဲမှာဒီတရုတ်ကတော့ကြိုပြီးတော့ပြေးထားတဲ့သဘောမျိုးဖြစ်တာပေါ့လေနောက်တစ်ခုကကြတော့သူကဒီလိုကြိုပြေးတယ်ကြိုပြီးတော့ထုတ်ထားတယ်ဆိုပေမဲ့ပစ္စည်းတာကသူ့နိုင်ငံမှာပစ္စည်းရမှာမဟုတ်ဘူးသူများနိုင်ငံမှာပစ္စည်းတာဆိုတော့သူ့အတွက်မှာအခွင့်အရေးလို့တော့ဖြစ်နေတာပေါ့နောက်တစ်ခုကအခုဒီတရုတ်ကနေပြီးတော့ဒီအမေရိကန်ကိုသူတော့လောကကြားလိုက်တယ်ရဲအမမရောက်တော့ဘူးဆိုတာမျိုးလုတ်ခေတာကြီးလည်းရှိတယ်ပေါ့နော်အခုကြတော့ဆရာတို့လည်းသိတယ်ဟိုနေ့ရပဲတမနာကိုတိုင်းဘိုင်ဒင်ကိုတိုင်းလက်မှတ်ထိုးလိုက်တယ်တဲ့အ NDA အဲထဲမှာဆိုလို့ရှိရင်ဟာလာတရုတ်နဲ့ရာချာကမြေ အဲ့နိုင်ငံမှာဘလို့အမျက်ထုံနေလဲဆိုတာကိုစုံစမ်းဖော်ထုတ်ဖို့ဥပဒေလဲမှာထက်သိရေးဆွဲတယ်ဆိုပြီးတော့ထက်သိရေးဆွဲခဲ့ရတယ်ပေါ့เนาะဒီအကြောင်းရင်းတွေထဲမှာဟောစုံစမ်းကပြောတယ်ဒီတရားဇာတ်တွေဒီ real upload လိုတတ်တူမျိုးတွေနေဟောဒီကိစ္စမျိုးတွေရောပါဝင်ပတ်သက်လားနိုင်သလားဆရာကား line နေလဲလို့ကျွန်တော်ထင်တယ်သူတို့က ဒါဟိုသူကကျွန်တော်ဆောင်းအောင်ပြောရ Strategic Resource နေနဲ့ American Define လုပ်လာရမှာဆိုရင်ပေါ့เนาะကျွန်တော်နားလေတော့ဒီ NEA တဲမှာဆောင်းအောင်ပြောမြန်မာနိုင်ငံနဲ့ပတ်သက်တဲ့အခြေအနေကိုဒါဆိုးအောင်နေပြီးတော့လွှတ်တော်ကို Congress ကိုပြန်ပြီးတော့ report တည်ရမယ်ဆိုတော့ဆိုးအောင်ဟောဒီတတ်တူရေးမြင့်နေကိုเนาะသူကဘလို့မျိုးအာတတ်မှတ်လဲပေါ့ဒါအရေးကြီးရဲ့ဒါလုံညိုရင်းဆိုင်ရပါဆိုတော့ကျွန်တော်တို့ဒီ F37 ကုပေါ့เนาะဒါ Lianian American タイလီ37ရဲ့ อเนกซงจนรุท่านรอท่านเนี่ยตาลเวลอกอ่ะไอ้ดิซีสนี้อ่ะตาลลอกอ่ะเรดแอทจริงต้องอ่ะเออตัวกาวยีอ่ะกูดิเรดแอทกาเยี้ยจีเลยสรุปจนท่านเนี่ยอเมริกันนี่โกเรียนอ่ะด่ากูสตราทีจิกรีซอร์สมันจนยีนันโลပဲบ่ญาด่ายีนันจีโอบ่ดิยีนันโพลิติกเพโทรโพลิติกชีแกโลပဲตัวเอลูต่ํามั่นยิน ဒီ NDA ဆိုတာရောဗျာအမှန်တည်းပြောရင်တော့ American 조စီဝါနဲ့ဆက်လိုက်တဲ့တဘောပဲအရင်တော့မြန်မာပြည်နိုင်ငံရဲ့ရေးပေါ့နော်အခုသူတို့ပြောနေတယ်ဘာမဘေးလို့ပြောဆိုတာဟာဒါလူခွင့်ရေးဘာကိစ္စညာကိစ္စအတွက်ကိုဒါစောင်းအောင်ပြောလို့ဟိုတူတာဒါဆောင့်သိမ်းဖို့လိုတယ်ဒါတိကျပဲသူ့ရဲ့နိုင်ငံ interest နဲ့လောက်ကြီးမချဲ့ဘူး NDA ကြတော့သူ့ရဲ့အချိုးစီဝါဖြစ်သွားတယ်ဒီသူ့ရဲ့အချိုးစီဝါကိုကာကွယ်တဲ့ကာကွယ်ရေးဥပဒေတွေထည့်လိုက်တယ်ဆိုတော့ เอมมอมๆว่าตူว่าตัดสินပြီးတော့သူတို့ကတော့ strategic resource เนี่ยသူတို့စဉ်းစားလားမစဉ်းစားလားကျွန်တော်မပြောတတ်ဘူး။တိုးတော့အနေထားရတော့လက်ရှိအနေထားအဲဒါ strategic resource လို့တတ်မှတ်ပြီးတော့ထည့်လိုက်တယ်အပိုင်းဖြစ်သွားမယ်ဆိုရင်သူတို့ကเนาะကျွန်တော်တို့ကစောအောင်ပြောလို့သူ water yield အရရရပုံပဲနဲ့ကျွန်တော်တို့ကဒီကလုံလုံရေးဆိုင်ရနဲ့ဗာအမေရိကန်ကမဖြစ်မနေប៉တ်တည်ရမယ်ဆိုတဲ့အဲသူ့ဘာသွားနိုင်နေအနေထားတော့ဖြစ်နေတယ်လို့ကျွန်တော်အုံးတတ်တယ် အရင်တုန်းကတရုတ်ကမြန်မာနိုင်ငံကိုသူတို့ကာကွယ်တယ်စဉ်းစားတယ်စဉ်းစားတယ်သူရဲ့အင်နောက်ဖေးလုံခြုံရေးအတွက်လောက်ပဲသူကစဉ်းစားတာနေ။သို့တော်မှကြာခင်ကထုတ်လိုက်တဲ့ဒီတရုတ်ရဲ့အစီအင်ခံစားဘောသူတို့ဒီမိုကရေစီကိုပို့ကောင်းနေပါတော့။သူတို့ရဲ့ဆိုရှယ်လီဒီမိုကရေစီကိုပို့ကောင်းနေ။အမေရိကန်ရဲ့ဒီမိုကရေစီကပျက်စီးနေတယ်လို့ပြောလိုက်တော့အဲ့ဒါကျွန်တော်တို့ကတော်တော်လန့်သွားစေတယ်။ဘာလို့လန့်သွားစေနေလဲဆိုတော့ဒါဝါဒရေးရကျွန်တော်တို့က အဲ့ဒါစစ်အာဏာရှင်တို့ပေါ့နော်စေအေကာလာလိုဝါတာကြီးကတိုက်ွဲလိုပဲဟာငါတို့ရဲ့ဒီမိုကရေစီကပုံကောင်းတဲ့အမေရိကန်ဒီမိုကရေစီကဝါတာကြီးကခြတဲ့ဘွယ်ထဲမှာကျွန်တော်တို့ကဂျားတွေကကြွနေကောင်ဂျားတွေထဲမှာညက်တဲ့မြေစာပင်လိုထဲခံလိုမျိုးဖြစ်သွားအဲ့တော့မြန်မာပြည်ကမြန်မာပြည်မှာနောက်တိုင်းနောက်နိုင်ငံကကြီးစိုးတဲ့ဒီမိုကရေစီဖြစ်လာတယ်ဆိုတာကဒါကအမေရိကန်ညချဆုံးင်းဆိုတဲ့သဘောမျိုးဖြစ်သွားတာဟုတ်အဲ့တော့ဒါဖြစ်လာရင်လေမြန်မာပြည်မှာနောက်နိုင်ငံကြီးစိုးတဲ့လီဘရယ်ဒီမိုကရေစီမျိုးညချဆုံးရင် ဒီတရုတ်ရဲ့စိုက်ကလမှာရှိရတူရရလေအကောင်လုံးနံပါတ်1တဲ့ဒီရှင်ချီမင်းကိုယ်တိုင်ကပေါ့ challenging လောက်ခါမှာရှင်ချီမင်းကတူရရောခေါင်းဆောင်ဖြစ်ရနေမှာကာတူရဆွမ်းအောင်ပြောတဲ့ဒီ founding father ပေါ့ဒါအတွေ့အကြုံဆိုင်ရာမှာတူရ guru ji တကယ်ကိုနော်ဟောဆွမ်းအောင်ပြောလို့ confucius တို့လိုတလီတားတားလို့ဖြစ်တဲ့ state ဖြစ်ချက်အောင်တူရဒီမင်းကြီးထားဖို့ခင်ရတယ်အဲ့တော့သူ့ရဲ့ပြင်မဒါအတွေ့အကြုံပေါ့တူရ challenging လို့ဖြစ်တဲ့အတွက်ဒါကတော်တော်ချော့ဖို့ခေါင်းနေတော့ကျွန်တော် challenge နော် channel စီဟိုကြီးကိစ္စကြီးကိစ္စပြလေဝမ်းပြီးတော့နော်တွေ့ခေါ်ဆိုင်ရာမှာပြန်ဆိုင်ကြီး ပစ်လာတဲ့ဘိုင်းနဲ့မှာလက်ရှိနေတာအဲ့လိုညံ့နေအဲ့လိုညံ့တဲ့အထက်မှာအခုလိုမျိုးနော်ကျွန်တော်လုံချုံရေးစိုင်ယန်စထရက်တစ်ပွိုင်းတော့ဘယူကနေပြီးတော့ပါလာတယ်လို့စဉ်းစားညင်အဲ့ဒီနိုင်ငံကြီးနှစ်နိုင်ငံရဲ့ကြားထဲမှာမြန်မာနိုင်ငံအနေအထားကတော်တော်လေးတော့တော်တော်လေးတော့လ ీల ာစောင့်ကြည့်ရမယ့်အနေအထားတော့ရှိမယ်အကောင်းဖြစ်မလားဆိုးဖြစ်မလားနော်ဒါတော့ကျွန်တော်တို့ဒါဆက်ပြီးစောင့်ကြည့်ဖို့တော့လိုမယ် ဟုတ်ကဲ့ဆရာစောစောဆရာပြောသွားတဲ့အထက်သမ DF35 တိုက်လေယာဉ်တွေဘောနော်တကယ်တော့ဒီ rare at တွေကိုဒီကနိုင်ငံတကာမှာကဒီကာွယ်ရေးတွေလုံခြုံရေးတွေမိဆရက်တွေမှာတုံးကြတာများတော့စောစောကပြောတဲ့ဟို fighter လေယာဉ်တွေမှာတုံးတယ်လို့နောက်တစ်ခုကကြတော့ဒီ laser နိပညာတွေမှာလည်းတုံးထားအတွေ့ရတယ်ဘောနော်အလားတူပဲစောစောဆရာပြောသွားတဲ့ enormous ရဲ့ batiga တွေနောက် ဒီ recharge လုပ်တဲ့ဟာဒီ computer တွေနောက် fiber optics နီးပညာတွေမှာဒီပစ္စည်းတွေကိုတုံးတာတွေ့ရတယ်ဆိုတော့လေဒီအနာဂတ်မှာကဒီ red and low ice ကပို့ပြီးတော့မြင့်တက်လာနိုင်တယ်ပေါ့နော်အဲ့ဒါဒီ red and နဲ့ပတ်သက်ပြီးဒီနောက်ဆုံးမျိုးကျန်လာကဒီ American အတွက်ပေါ့ဘလောက်ဒီဒီဒီတက်တူကဒီမဟာပြပွားကျတယ်လေပေါ့ဆရာကျတယ်လीသူရောဆိုအောင်ပြောလေဒီ Biden က Trump ကိုချရတဲ့နေမှာသူ့ရဲ့ C Y ဒါတောင်အခုကြားမှာဗာအမေရိကမှာလက်ရှိသူတို့ဟိုကွန်ဂရက်မှာဆွေးနေနေတဲ့ဘီလ် and back and future d o r အာကျွန်တော်တို့ဘီလ်ရှိရလိဒီကတော့သူလိုက် green infrastructure တွေကိုဟိုပြန်ပြီးတော့သူတို့ပြန်ပြီးတော့တိဆောက်ပဲဥပဒေတန်လိအဲ့ဒါအဓိကသူက battery car technology နဲ့ canne renewable energy technology ဘာမှမိပြီးတော့တွေ့တာ renewable energy ကောင်းမှုဆိုတော့လေဘက်ထရီကောင်းမှ renewable energy က develop ဖြစ်မှာဟိုတော့ဒီတိုင်း में battery က develop ဖြစ်မှလည်းကျွန်တော်ပြောတဲ့သူတို့မှော်များတဲ့ infrastructure အခြေကျဖြစ်မှဆိုတော့ဒါ through ရတဲ့ strategic interesty ဖြစ်သွားတယ်အဲတော့သူကအမေရိကန်ကသူတက်တဲ့အချိန်တည်ငွေညှိဖို့စူးစမ်းနေတယ်ငါတို့ collaboration ရှိပေမဲ့ဒါငါတို့ပူးပေါင်းဆောင်ရွက်ရမှာပေါ့ဆိုတော့ solar လည်းရှိရှိမြဒီ green technology အများစုရဲ့ ထုတ်လို့မှုဇေဘွားနဲ့ထုတ်တာတရုတ်ဖြစ်နေရအောင်ဒါကြောင့် tụi อ่ะဒီနေရာတော့ tụi อ่ะတရုတ်เนี่ย CIA ပူပေါင်းထုတ်ဖို့ကြိုးစားတော့သူအမျိုးမျိုးချိကပ်ပေမဲ့တရုတ်ကခွာချတယ်ဗောနော် ဒီကအကမခံကမခံလဲနဲ့အဲ့လိုခေါ်ရဲဆိုတော့ဒီကကတော်လက်အုပ်မှုရယူမဲ့သဘောရှိတယ်။အဲ့ဆိုရင်အမေရိကကတော့သူမဖြစ်မနေသူပြောင်းလို့ကတော့အဆုံးအပြောလို့ကယ်လီဖိုးနီးယားမှာသူတို့ပြန်ထုတ်မလားပေါ့ပြန်ထုတ်မယ်ဆိုရင်တော့ဆားပြောလို့အေဗာမန်လည်းကုန်ကြေရှိတော့ခက်တယ်။အဲ့တော့နောက်တဲ့တက်တူအစ်တတွေပေါ့ဒီ rare အမတော့ဝင်းနေတဲ့ genuine material အစ်တတွေလေသူတို့ substitute သူရနလောက်မှာလို့ဒါမှမဟုတ်အဲ့ရ chain နောက်နဲ့12နှစ်နှစ်ဆက်ဆို build ရဲ့အဲဒီ binding နဲ့ drinking အပြတ်သွားလိုက် อ่ะพ <laughs> ี่ดอมเนี่ยดิมอคราตี้เซตပြီးတော့อาณา ያ ဘုအတွက်ก็လေဒီသူတို့ရဲ့စီမံကိန်းကြီးအောင်မြန်မာဖြစ်မှာဆိုတော့လောလောလတ်လတ်ဒီဓာတ်ကိုသူတို့ဘလို့ဖြေထုတ်မလဲဆိုရဲဟာကတော့စိတ်စိတ်ဝင်စားဖို့ကောင်းတယ်သူတင်းကြီးရတော့ရအောင်လုတ်จําပါပဲလုတ်มาဖြစ်တယ် အဲ့တော့ဖြစ်တဲ့ဆိုတော့ကျွန်တော်မတ်မီလောက်ကစင်ကာပူမားတွင်ကိုဒီဆောင်းပြောရတဲ့ဒီအာကျွန်တော်ထင်တယ် American दू သမ္မတသွားလုံးကထင်တယ်เนาะသူတို့ကစင်ကာပူကိုသူတို့ကဘက်ထရီကားเทคโนโลยีကိုထုတ်ဖို့အတွက်ကိုသူတို့ရဲ့ one of the supplier အနေနဲ့ကိုသူတို့ define လုပ်ပေးလိုက်တာရှိတော့အဲ့တော့စင်ကာပူကဘယ်အနေရမှာတီယိုဘက်ကပဲသူကပြန်လှည့်ပြီးဝင်လာပါဘောเนาะအဲ့တော့ပြန်လှည့်ဝင်လာလားဆိုတော့တစ်ဖက်ကဟုတ်လားဆောင်းပြောရတဲ့တီယိုဘက်ကလာတဲ့ဒီ red act တွေက ဆိုအောင်ပြောလို့လူခွင့်ရင်းနဲ့ပတ်သက်မိကုံးထုတ်เสียဖြစ်နေတယ်ပအဝင်ရှင်ညဉန်းမှုကိုဖြစ်เสียတဲ့เนาะနိုင်ငံအားလာတဲ့ဟာဖြစ်နေအမေရိကန်လဲတည်သိသေးတာပြန်ပြီးတော့ဟော ဒါဝင်ကားလိုဖြစ်သွားပါမယ်ကျွန်တော်ထင်နေအရဆိုရင်တော့ academic day ဆိုမှပြောတဲ့ဒီဒီတကြလှုပ်ရှားမှုတွေအဆက်ပြီးတော့ထောက်ပါပဲအခုပဲအီလန်မက်ကိုအခုဆားပြီးတော့သူတို့ထောက်နေကြပြီလေမင်းကားထဲမှာဘလောက်တိနော်ဓာရီကဲရလဲဆိုတော့ဒီလုံကမပြေကျင်မဲနဲ့လက်ပတ်ရှောင်းတယ်လေစရောဓာရီကျဲလိုက်ရင်သူတို့ဘလုံမကိုဒါသူတို့ရှောင်းလဲလို့ရမှာမဟုတ်ဘူးနော်အဲ့ဒါဆိုရင်တော့ဒီ issue ကတာမန် issue မဟုတ်တော့ဘဲနဲ့ဒါသူတို့ရဲ့စီဝရေးကို future အတွက်ကိုအကုန်ဆက်ဆက်လာတယ် အနေထားတော့ရှိနိုင်တယ်ပေါ့အဲ့လိုတော့ကျွန်တော်ခံမနိုင်ဘူး ဟုတ်ကဲ့ဆရာကျမတို့အခုအချိန်တိုင်းတိုင်းအရဆိုညီကုန်းချုပ်ပါမယ်ဒီ Ray App ကဒီမဟာပြဘာကြတယ်လို့ပေါ့နော်ဒီတရုတ်ကလည်း Ray App ကိုပိုင်းဆိုင်ထားခြင်းအပြင်ကဘာကြီးကိုနှောမုန်းနိုင်လဲလို့ယူဆထားပုံရပါတယ်ဒါကိုသိနေတဲ့ America အနေနဲ့တရုတ်နဲ့ Russia ကမြန်မာနိုင်ငံအပေါ်မှာဘလို့အမျက်ထုံနေတယ်လဲဆိုတာကိုစုံစမ်းမှုတွေပြုလုပ်နေပါပြီမြန်မာနိုင်ငံအတွက်ကံကောင်းခြင်းတွေယူဆောင်လာနိုင်ပါစေလို့ဆန္ဒပြုရင်းဒီနေ့တွစ်ဆုံမြန်မြန်ကံအစီစဉ်ကိုဒီမှာဆုံးသတ်မှာဖြစ်ပါတယ်တွစ်ဆုံမြန်မြန်ဝင်ပြတဲ့ဆရာဦးမြင့်သူကလည်း DVB ကနေအထူးကျေးဇူးတင်ပါတယ်ကျမမြန်မြန်အေးပါ